都准备好了。အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်မျှဝေပေးသွားခြင်းတဲ့သင်ခန်းစာလေးကကွန်ပျူတာအခြေခံအမိုက်ရှင်နည်းလေးကိုကျွန်တော်ဒီနေ့ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့အသုံးပြုနေတဲ့ကွန်ပျူတာတွေဆိုတာကကျွန်တော်တို့အကြောင်းမျိုးကြောင့်ဆက်လေးတာမျိုးတွေဟန်တာမျိုးတွေရှိနိုင်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဒီနောက်ွယ်ကမလိုအပ်တဲ့ file တွေအရာတွေကိုအများနဲ့ဖြတ်ပေးနိုင်မယ်အမိုက်တွေရှင်းလင်းပေးနိုင်မယ်ဆိုရင်တော့အကောင်းဆုံးပဲပေါ့နော်အဲ့လိုမျိုးကျွန်တော်တို့စက်ကိုပေါ်ပါသွားအောင်လို့အမိုက်ရှင်းတဲ့အခါမှာတော်တော်များများကတော့ software လေးတွေနဲ့ရှင်းကြတယ်ပေါ့နော်အဲ software ကိုလည်းသုံးလို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီသင်ခန်းစာလေးမှာတော့ဘာ application ဘာ software ကိုမှမသုံးဘဲနဲ့ကျွန်တော်တို့အခြေခံအမိုက်ရှင်းလင်းတဲ့နည်းလေးကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်လိုက်ပြီးတော့လောက်ရတာလည်းအရန်ကိုလွယ်ကူပြီးတော့တကယ်ကိုပဲစက်ကိုလည်းတကယ်ပဲပေါ်ပါစေတယ်ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ကြည့်လိုက်မယ်ပေါ့နော်ပထမအဆုံးကကျွန်တော်တို့ကွန်ပျူတာမှာပေါ့နော်ဒီ window key နဲ့ R နဲ့ကိုတွဲပြီးတော့နှိပ်ရမှာပါ window ခလုတ်လေးရဲ့ keyboard က R ပေါ့နော် ABCDEFG တွေက R ဆိုတဲ့ဟာလေးကိုတွဲပြီးနှိပ်ရမှာပါကျွန်တော်ပြမယ်နော်ဥပမာဒီမဲ့ပေါ့နော် window ခလုတ်ဆိုတာကဒါလေးကိုပြောတာပါဒီ window ခလုတ်လေးနဲ့ဒီမှာ R နဲ့ပေါ့နော်ဒီဟာလေးနဲ့ကိုကျွန်တော်ကတွဲပြီးတော့နှိပ်ရမှာပါ window key ကိုဖိထားပြီးတော့ R ကိုနှိပ်လိုက်ပါဟုတ်ပြီအဲ့ဒါကျွန်တော်တို့ဒီလိုလေးနှိပ်လိုက်ပြီဆိုတာနဲ့ run ဆိုတဲ့ခေါင်းစဉ်လေးနဲ့ဒီလိုမျိုး box လေးကြာလာပါလိမ့်မယ်နော် run box လေးကြာလာမယ်အဲ့ဒီကမှာကျွန်တော်ကဒီ open ဆိုတဲ့ဒီ box လေးပေါ့နော် open ဆိုတဲ့ဒီနေရာလေးမှာကျွန်တော်တို့ပထမဆုံးဗာရိုက်ထည့်ရမလဲဆိုတော့ RECENT reset ဆိုပြီးတော့ရိုက်ထည့်လိုက်ပါ reset ရိုက်ပြီးသွားရင်ကျွန်တော်တို့ကဒီ reset ရဲ့သဘောကကျွန်တော်လက်တလောသုံးထားတဲ့ file တွေကိုဖြတ်တာဖြစ်ပါတယ် file တွေကိုသွားဖြတ်တာမဟုတ်နော်အဲ့ဒီ file တွေမှာကျန်ခဲ့တဲ့အကျွမ်းကြံတွေကိုဖြတ်တာပါဟုတ်ပြီအဲ့ reset ကိုနှိပ်ပြီးကျွန်တော်တို့ enter ခောက်လို့လည်းရတယ် okay လေးကိုနှိပ်ပေးလိုက်လည်းရပါတယ်ဒါဆိုရင်ကျွန်တော်လောလောဆယ်ကျွန်တော်ကအများနဲ့ရှင်းပေးနေရဆိုတော့ကျွန်တော်မှတိတ်မရှိဘူးပေါ့နော်မိတ်ဆွေတို့ရဲ့ set ထဲမှာတော့ဒီလိုမျိုးနှိပ်လိုက်မယ်ဆိုရင်အများကြီးကြာလာလိမ့်မယ်နော် file တွေကအဲ့လိုအများကြီးကြာလာတဲ့အခါမှာကိုက control A ကိုနှိပ်ပြီးတော့ဒီ file တွေအားလုံးကို select ပေးလိုက်ပါဟုတ်ပြီနော် control A ကိုနှိပ်ပြီးတော့ select ပေးပါပြီးတော့ရင်ကျွန်တော်တို့က keyboard ကနေ delete နဲ့ဖြတ်ရမှာပေါ့နော်အဲ့ဒီခါမှာ delete ကိုကျွန်တော်တို့က delete တစ်ခုတည်းနဲ့မနှိပ်ပါနဲ့ keyboard ကနေပြီးတော့ shift ပေါ့နော် shift ခလုတ်လေးနဲ့ delete နဲ့ကိုတွဲပြီးတော့နှိပ်ပါ shift ကိုဖိထားပြီးတော့ delete ကိုနှိပ်လိုက်ပါဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်ရှိနေတဲ့ recent file ထဲမှာရှိနေတဲ့ file တွေအားလုံးပြတ်သွားပါလိမ့်မယ်ဒါပေမဲ့ကျွန်တော်လည်းမရှိတော့ဘူးเนาะဒီမှာပြတ်သွားပါပြီဟုတ်ပြီပြီးကျွန်တော်ပိတ်လိုက်ပါပြီးတော့နောက်တစ်ခုကကျွန်တော် window key နဲ့ R နဲ့ကိုပဲတွဲပြီးတော့နှိပ်ပေးပါဟုတ်ပြီအဲ့ဒီခါမှာကျွန်တော်တို့ကဒီမှာ run ဆိုတဲ့ box လေးကြာလာပါမယ်ဒီတစ်ခါကျွန်တော်ဒီ open ဆိုတဲ့နေရာလေးမှာကျွန်တော်တို့เนาะ PREFEDCH ဆိုပြီးတော့ကျွန်တော်ရိုက်ထည့်ပေးပါပြီးတော့ရင် enter ခောက်လို့ရပါတယ် okay လေးနှိပ်လို့ရပါတယ်ဒါဆိုရင်လည်းကျွန်တော်ဒီမှာ prefix ဆိုတဲ့ခေါင်းစဉ်အောက်ထဲမှာ file တွေအများကြီးကြာလာပါလိမ့်မယ်အဲ့ဒီခါမှာလည်းကျွန်တော်က control A ကိုနှိပ်ပါပြီးတော့ရင်ကျွန်တော် shift ကိုဖိထားပြီးတော့ delete နဲ့တွဲနှိပ်ပါ shift နဲ့ delete နဲ့ကိုတွဲနှိပ်ပါဒါဆိုကျွန်တော်ဒီလိုမျိုးပေါ်လာပါလိမ့်မယ်ဟုတ်ပြီနော်ဒီလိုမျိုးပေါ်လာလိမ့်မယ်အဲ့ဒီခါမှာ yes လေးကိုနှိပ်ပေးပါ okay ဒါဆိုအားလုံးပြတ်သွားပါလိမ့်မယ်ဘာကြောင့် delete တစ်ခုပဲမနှိပ်ဘဲနဲ့ shift နဲ့တွဲနှိပ်ရတာလဲဆိုတော့ shift နဲ့ delete နဲ့တွဲပြီးနှိပ်လိုက်တဲ့ဆိုရင်သူကအပြီးပြတ်တာပေါ့နော် file ကိုအပြီးဖြတ်လိုက်တာဖြစ်ပါတယ်တကယ်လို့က delete တစ်ခုတည်းနဲ့နှိပ်မယ်ဆိုရင်သူ့ကိုကျွန်တော်တို့က recycle bin မှာသွားပြီးတော့ယူလို့ရတာဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်တို့မကြံခဲ့စေချင်တာဖြစ်တဲ့အတွက်အပြီးဖြတ်ချင်တာဖြစ်တဲ့အတွက် shift နဲ့ delete နဲ့ကိုတွဲပြီးနှိပ်တာပါဟုတ်ပြီဒါပြတ်သွားပြီဆိုရင်ရပြီနော်ကျွန်တော်ဒီမှာပြန်ထွက်လိုက်မယ်ပြီးတော့ window နဲ့ R နဲ့ကိုတွဲပြီးနောက်တစ်ချိန်ပြန်ပြီးနှိပ်ပေးပါ run ဆိုတဲ့ box လေးကြာလာမယ်အဲ့ဒီခါမှာကျွန်တော်တို့ကTEMP ဆိုပြီးတော့ကျွန်တော်ရေးလိုက်ပါပြီးတော့ရင် okay လေးနှိပ်ပေးပါဒီတစ်ခါလည်းအဲ့လိုပဲ control နဲ့ A ကိုနှိပ်ပြီးတော့ဒီမှာရှိသမျှ file တွေအားလုံးကို select ပေးပါပြီးရင် shift နဲ့ delete နဲ့ကိုတွဲနှိပ်ပါပြီးတော့ရင် yes လေးကိုနှိပ်ပေးပါဒါဆိုရင်အားလုံးပြတ်သွားပြီဆိုရင် file လေးကိုဒီနေရာလေးကိုပြန်ပိတ်လိုက်ပါဟုတ်ပြီဒါဆိုရင်3ခုရှိသွားပြီเนาะနောက်တစ်ခုက window နဲ့ R နဲ့ကိုပဲတွဲပြီးနှိပ်ပါ run ဆိုပြီးကြာလာပါမယ်အဲ့ဒီခါမှာကျွန်တော်တို့ကရာခိုင်နှုန်းဆိုပြီးရေးပါရာခိုင်နှုန်းပြီးရင် TEMP ပြီးတော့ရာခိုင်နှုန်းမှာရာခိုင်နှုန်းတက်ရာခိုင်နှုန်းလို့ရေးပါပြီးတော့ရင် okay လေးနှိပ်ပေးပါ control A ကိုနှိပ်ပြီးတော့ file တွေကို select ပေးလိုက်ပါ shift နဲ့ delete နဲ့ကိုတွဲနှိပ်ပြီးတော့ကျွန်တော်တို့ဖြတ်လိုက်ပါပါပြီးတော့ရင် yes လေးကိုပဲနှိပ်ပေးပါဒီလိုမျိုးကျွန်တော်တို့ delete file နေရာမှာဒီလိုလေးပေါ်လာခဲ့တဲ့ဆိုရင်ကျွန်တော်ဒီအောက်လေးမှာ
do this for ဆိုတဲ့နေရာလေးမှာအမှန်ကြီးလေးချစ်ပေးပါပြီးတော့ yes လေးကိုနှိပ်ပေးပါ sorry skip လေးကိုနှိပ်ပေးပါ sorry နော် skip လေးကိုနှိပ်ပေးပါဒီလိုမျိုးနောက်တစ်ချိန်ဒီလိုမျိုး file လေးထပ်ပြီးပေါ်လာမယ်ဆိုရင် box လေးထပ်ပြီးကြာလာမယ်ဆိုရင်လည်းဒီမှာကျွန်တော်တို့အမှန်ကြီးလေးချစ်ပေးပါပြီးတော့ skip လေးကိုပဲပြန်နှိပ်ပေးပါ okay ဒါဆိုရင်ရပြီပေါ့နော်ဆိုတော့ဒါဖြတ်လို့ရတဲ့ file တွေအားလုံးကိုဖြတ်ပေးသွားတာပါဒီ file တွေကဖြတ်လို့မရတဲ့ file တွေမလို့ skip နှိပ်ပြီးကြော်လိုက်တဲ့သဘောပေါ့နော်ပြီးသွားပြီဆိုရင်ရပြီကျွန်တော်တို့ဒီမှာချက်ရှိကလေးနဲ့ပြန်ထွက်လိုက်မယ်ပြီးသွားရင်ကျွန်တော်တို့နောက်ဆုံးအနေနဲ့ window နဲ့ R နဲ့ကိုတွဲနေလိုက်ပါဒီလိုမျိုးကြာလာမယ်အဲ့ဒီခါမှာ CLEAN MG ပေါ့နော်ပြီးတော့ sorry MGR ပေါ့ CLEAN clean MGR ဆိုပြီးတော့ရိုက်ထည့်လိုက်ပါပြီးသွားရင်ကျွန်တော်တို့ okay ကိုနှိပ်ပေးလိုက်ပါ okay ဒီ clean ကကျွန်တော်ဘာလုပ်တာလဲဆိုတော့ကျွန်တော်တို့ကဒါလေးကပေါ့နော်ကျွန်တော်ကွန်ပျူတာရဲ့ hard disk ထဲမှာရှိနေတဲ့ဘလိုအပ်တော့တဲ့နောက်ွယ်မှာရှိနေတဲ့ file တွေကိုဖြတ်တာဖြစ်ပါတယ်เนาะဒါကွန်ပျူတာ hard disk မှာကျွန်တော်တို့ကပုံမှန်အားဖြင့်ဆိုရင်ဘလိုအပ်ပဲနဲ့သူ run နေတယ်ပေါ့နော်ဒီ file လေးတွေရှိပါတယ်ဒါလေးတွေကိုကျွန်တော်ကဖြတ်ပေးဖို့ဖြတ်ပေးရမယ်ပေါ့နော်ဖြတ်ပေးမှသာလျှင်ကျွန်တော်ဆက်လေးကတွတ်မှာဖြစ်ပါတယ်ဟုတ်ပြီပြီးတော့ကျွန်တော်တို့ဒါလေးကို okay လေးနဲ့ပေးပါခဏလေးစောင့်ပေးလိုက်ပါဟုတ်ပြီဒီလိုလေးကြားလာပြီဆိုရင်ကျွန်တော်တို့ကဒီနေရာလေးမှာပေါ့နော် files to delete ပေါ့ဘယ် file တွေကိုဖြတ်မှာလဲဆိုပြီးသူကမေးတဲ့နေရာလေးမှာကျွန်တော်ဖြတ်ချင်တဲ့ file လေးတွေကိုဒီမှာကျွန်တော်တို့ကဒီ image လေးတွေလိုက်ချစ်ပေးရမှာပေါ့နော်အစားတော့ဒီလိုလေး image တွေပါမှာမဟုတ်ဘူးနော်ဒီလို image တွေပါမှာမဟုတ်ပါဘူးကျွန်တော်တို့ကဖြတ်ချင်တယ်ဆိုရင်ဒီ image လေးတွေပေးလိုက်ပါကျွန်တော်ကတော့အားလုံးကို image လိုက်ချစ်လိုက်မယ်ပေါ့နော်အောက်ဆုံးဒီလိုသွားလို့ရပါတယ် image လေးတွေမပါခဲ့ဘူးဆိုရင် image လေးတွေအကုန်လုံးချစ်ပေးလိုက်ပါကိုဖြတ်ချင်တဲ့ file လေးတွေကို image လေးပေးလိုက်ပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီအောက်လေးမှာ okay လေးကိုနှိပ်ပေးလိုက်ပါဒီလိုလေးကြာလာပါမယ်အဲ့ဒါကျွန်တော်တို့က delete file ကိုနှိပ်ပေးလိုက်ပါခဏလေးစောင့်ပေးလိုက်ပါဒါကျွန်တော်တို့ဒီကွန်ပျူတာထဲမှာ file တွေများရင်များတော့ကြာတတ်တယ်ပေါ့နော်ဒါတော့ကျွန်တော်ပြီးသွားပါပြီဟုတ်ပြီအဲ့ဒါကျွန်တော်တို့က refresh channel လုပ်ပေးလိုက်မယ်ပေါ့နော်ဟုတ်ပြီဒါဆိုရင်တော့ပြီးသွားပါပြီဒါကတော့ကျွန်တော်တို့တွေဒီ window နဲ့ R နဲ့ကိုဒီတွဲနေလိုက်ပြီးတော့ကျွန်တော်တို့တွေအခြေခံကွန်ပျူတာ session လိုက်တာဖြစ်ပါတယ်နော်ဘာ software မှာမသုံးမဲနဲ့ session လိုက်တာပါဒါဆိုရင်မိတ်ဆွေတို့လောက်ကြည့်လိုက်ရင်သိတာပါလိမ့်မယ်ကျွန်တော်ဆက်လေးကအရင်အားနဲ့ဆိုင်နော်ပေါ့ပေါ့ပပလေးနဲ့ကျွန်တော်ဖြစ်သွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့အခြေခံ session လေးနဲ့နေလေးပဲဖြစ်ပါတယ်သင်ခန်းစာလေးကမိတ်ဆွေတို့တက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်သင်ခန်းစာလေးကမိတ်ဆွေတို့တက်အကျိုးရှိတယ်ဆိုရင်တော့ကျွန်တော်ရဲ့သင်ခန်းစာလေးကို like လေးနှိပ်ခဲ့ပေးပါ comment လေးမှာလည်း yes လို့ရေးခဲ့ပေးပါဒီသင်ခန်းစာလေးမှာနားမလည်တာရှိမယ်ဆိုရင်မသိတာလေးရှိမယ်ဆိုရင်လည်း comment လေးမှာမေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေချပေးပါမယ်အခုလိုမျိုးအရန်သုံးဝင်တဲ့ကွန်ပျူတာသင်ခန်းစာတွေအများကြီးလေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လေးလုပ်ထားပေးပါကျွန်တော်ဖွင့်ထားတဲ့ဒီ online class တွေလည်းရှိပါတယ်အဲ့သင်တန်းလေးတွေအကြောင်းကိုလည်းကျွန်တော် description လေးမှာချပေးထားပါမယ်ပေါ့နော်သင်တန်းလေးကိုစိတ်ဝင်စားတယ်ဆိုရင်လည်းတွားပြီးတော့ဖတ်လို့ရတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့နောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်အားလုံးကိုယ်စိတ်နှပြချမ်းသာကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ